ခွေးတွေကိုတော့နိုင်ငံသားဖြစ်သတ်မှတ်ထားတဲ့နိုင်ငံဒီနိုင်ငံကတော့ကမ္ဘာပေါ်မှာခွေးလေးတွေကိုနိုင်ငံသားဖြစ်သတ်မှတ်ထားသောတကူတီးသောနိုင်ငံပဲဖြစ်ပါလိမ့်နိုင်ငံတော်များများကအိမ်မွေးတိရစ္ဆာန်လေးတွေကိုတော့နိုင်ငံသားဖြစ်မပေးကြပါနဲ့ဒီလူအုပ်စိုးတဲ့နိုင်ငံကြီးမှာတော့အိမ်မွေးတီလေးတွေဖြင့်လမ်းဘေးတီလေးတွေကိုပါနိုင်ငံသားဖြစ်သတ်မှတ်ခွင့်ကိုပေးထားတာဖြစ်ပါလိမ့်တနိုင်ငံလုံးကိုလည်းငြိမ်ဝှက်ပြပြနေအောင်ဒီလူကတေချာစီမံထားတဲ့ပြင်သူနိုင်ငံကိုလာအောင်လဲပတ်သူများကိုပါစိတ်အေးချမ်းမှုတွေပြေဝပေးနိုင်တာဖြစ်ပါလိမ့်ဒါကြောင့်မဲ့လူတွေကသူ့ကိုတရက်ထက်တရက်ပို့ပြီးတော့စိတ်ဝင်စားလာကြသလိုဆိုရှယ်မီဒီယာတွေထပ်မှာပါချိန်တိုတွင်းနာမည်ကျော်လာခဲ့တာဖြစ်ပါလိမ့်။ပို့ပြီးတော့ထူးဆန်းတာကသူ့အသက်15နှစ်ရွယ်မှရင်သူကဒီနိုင်ငံမှာသမ္မတတူးလို့ဖြစ်လို့နေခဲ့တာဖြစ်ပါလိမ့်။ဒီတော့ဒီလူကြီးကနိုင်ငံကအကောင်းဆုံးဖြစ်အောင်ဘယ်လိုများချိန်တိုတွင်းဖွဲ့စည်းခဲ့တာလဲ။ဘာကြောင့်အိမ်မွေးတီလေးတွေအကုန်လုံးကိုနိုင်ငံသားဖြစ်နဲ့ခံယူစေခဲ့တဲ့နောက်ွယ်မှာဘယ်လိုကြောင့်အရေးရှိနေမလဲ။ဒရေးဆန်တွေကိုတော့လူတွေနဲ့ဒဏ်းနေထားတဲ့နိုင်ငံကဘယ်နိုင်ငံများဖြစ်နေမလဲဆိုတာသိအောင်ဗီဒီယိုလေးကိုတူတူကြည့်လိုက်ရအောင်ပါခင်ဗျာ။ဒီလူကြီးရဲ့နာမည်ကတော့ Kevin Bock ဖြစ်ပြီးတော့အမေရိကန်နိုင်ငံသားတူးလည်းဖြစ်ပါလိမ့်။ Bock ကသူလူမန်းတိရစ္ဆာန်ရွယ်ကလေးကအမေရိကန်နိုင်ငံတမရာကြီးဖြစ်ဆောင်ရွက်ချင်နေခဲ့တာဖြစ်ကြောင်းသူ့ရဲ့ငယ်ဘဝအကြောင်းကိုဝေမျှထားခဲ့တာဖြစ်ပါလိမ့်။ငယ်စဉ်ကလေးကပြည်ပြုံနဲ့မိသားစုမျိုးရိုးတွေကဆင်းသက်လာသူတူးဖြစ်တာကြောင့်လက်ပြားငွေတီးတဲ့သူတယောက်ပါ။သူကလက်ရှိချိန်မှာငယ်စဉ်ကလေးကအိမ်မက်မက်ထားတဲ့အိမ်မက်တွေကိုပြေဝသွားခဲ့လေဖြစ်ပါလိမ့်။ပတ်စံရှင်အရာရာလှုပ်လို့ရတဲ့ဘဝကြီးမှာသူကလည်းသူ့မိဘတွေချမ်းရစ်ခဲ့တဲ့အမွေနှစ်တွေနဲ့သူပိုင်ဆိုင်ထားတဲ့ဥစ္စာပစ္စည်းတွေကိုအသုံးပြုပြီးတော့မြေဧကများစွာကိုကိုတိုင်ကိုကြဝေယူကတမရလုံနေခဲ့တာဖြစ်ပါလိမ့်။ဘောကလက်ရှိချိန်မှာမော်လရှားလို့ခေါ်တဲ့နိုင်ငံကိုအုပ်စိုးထားတဲ့တမရတူးလည်းဖြစ်ပါလိမ့်။မော်လရှားနိုင်ငံကိုပြောလိုက်တာနဲ့ဒီနိုင်ငံရဲ့နယ်နိမိတ်ဟာကျယ်ဝန်းလိမ့်မယ်လို့ထင်ရင်တော့၅ဘာမှောက်သွားပါလိမ့်မယ်။ဘာလို့လဲဆိုတော့ဒီနိုင်ငံကကေဗင်ဘော့ရဲ့စေကျော်တက်အိမ်မက်ရဖြစ်လာတာဖြစ်ပါလိမ့်။နိုင်ငံဧရိယာစုစုပေါင်းရဲ့အကျယ်ဝန်းက73ဧကလောက်ပဲကျယ်ဝန်းတာဖြစ်ပြီးအတော်လေးသေးငယ်တဲ့နိုင်ငံတစ်ခုလို့ဆိုရမှာပါ။မလာရှောင်းနိုင်ငံဖြစ်လာဖို့အတွက်ကေဗင်က1998ခုနှစ်မှာအမေရိကန်နိုင်ငံနီဗာရာပြည်နယ်နီးဒဝိုင်းမှာရှိတဲ့မြေကွက်တွေကိုဝယ်ယူပြီးစတင်အကောင့်ထဲပေါ်ခဲ့တာဖြစ်ပါလိမ့်။သူရဲ့ပလန်တွေကိုလည်းအသေးစားလေးပြင်ဆင်ခဲ့လို့ဟာကွက်မရှိအောင်တော်လေးဂယူဆိုင်ပြင်ဆင်ခဲ့တာဖြစ်ပါလိမ့်။သူရဲ့ဒေတာတွေဝင်ရောက်နေထိုင်တဲ့သူများဟာရောက်ပေါင်း50ကျော်လာပဲရှိပြီးအဲ့တဲကထပ်ဝက်လောက်ကခွေးလေးတွေပဲဖြစ်ပါလိမ့်။ဘာလို့လဲဆိုတော့ကေဗင်ဟာငယ်စဉ်ကတည်းကကျွန်တော်လိုတိချစ်သူလေးတွေဖြစ်ပြီးဒရိုက်ဆန်လေးတွေကိုလည်းလူတွေနဲ့ဒန်းတူခွင့်ပေးတင်တယ်ဆိုပြီးတော့ခွေးလေးတွေကိုပါနိုင်ငံသားဖြစ်ခံခွင့်ပေးထားခဲ့တာဖြစ်ပါလိမ့်။ဒီမော်လရှားကနိုင်ငံတစ်ခုဆိုပေမဲ့ကုလသမဂ္ဂအဖွဲ့ဝင်တွေပါဝင်ဘယ်အဖွဲ့အစည်းကမှနိုင်ငံဖြစ်သတ်မှတ်ထားခြင်းမရှိပါဘူး။ဒါပေမဲ့ဒီနိုင်ငံကြော်ကြားမှုကတော့ short တွက်လို့မရဘဲကိုပိုင်ငွေကြေးတွေ၊ဘဏ်စနစ်တွေပြင်ကိုပိုင်ရိုးရာယဉ်ကျေးမှုတွေပါရှိလို့နေတာဖြစ်ပါလိမ့်။နိုင်ငံတစ်ခုဖြစ်လာဖို့အဓိကအချက်တွေဖြစ်တဲ့ company, ရဲစခန်း၊မိသက်၊စေယုံ၊ပြတိုက်တွေပြင်အစားအုပ်တွေကလည်းများပြားစွာရှိလို့နေခဲ့တာပါ။ဒါပေမဲ့မိတ်ဆွေတို့သွားပြီးတော့လေပတ်တဲ့အခါမှာတော့ရုံးတွေမှာတော့အလုံးလုံးနေတဲ့ဝန်ထမ်းတွေကိုတွေ့ရမှာမဟုတ်ဘဲဝန်ထမ်းရုပ်ထုတွေသာတွေ့ရမှာဖြစ်ပါလိမ့်။ယထာဘူတာအောင်လို့ပြောခဲ့ပေမဲ့မိတ်ဆွေတို့တွေ့တဲ့အခါမှာတော့လူစည်းမဟုတ်တဲ့အယုတ်စည်းယထာလမ်းကြောင်းဝင်သာမြင်တွေ့ရမှာဖြစ်ပါလိမ့်။ဒါပြင်နိုင်ငံလုံခြုံရေးကိုလည်းကေဗင်ကကြီးတက်ရေတက်လေတက်ဆိုပြီးပိုင်းခြားကဖွဲ့စည်းထားပါသေးတယ်။ဒါပေမဲ့တကယ်တကယ်တမ်းမှာတော့စစ်တိုက်တဲ့အခါမှာတုံးလို့ရမယ့်စစ်တပ်တွေမဟုတ်ဘဲအယုတ်တွေနဲ့သာဖွဲ့စည်းထားတာကြောင့်စိတ်ကူးရဲ့ဆန်တဲ့နိုင်ငံလေးဖြစ်ပါလိမ့်။ဒီနိုင်ငံကိုသွားအောင်လေပတ်ဖို့ဆိုရင်တော့မော်လရှားနိုင်ငံတမရရဲ့ခွင့်ပြုချက်ကိုရရှိမှသာသွားအောင်လေပတ်ခွင့်ရမှာဖြစ်ပါလိမ့်။ဒီနိုင်ငံကိုလောက်လေပတ်သူများကလည်းကိုပိုင်စပါကတ်ရှိဖို့လိုတဲ့ပြင်လောက်လဲလေကြီးစုချင်းကိုလည်းတနာယူသာနေခွင့်ပြုတာဖြစ်ပါလိမ့်။နောက်တဲ့ထူးခြားတစ်ခုကတော့ဒီနိုင်ငံအကြောင်းမတတ်ချင်တဲ့သူတွေရဲ့အထူးအသင့်တော်ဆုံးနိုင်ငံဖြစ်ပြီးစာတင်ကြောင်းလုံးဝမရှိပါဘူး။ဒီနိုင်ငံလူတွေကပညာသင်ယူခြင်းနဲ့ဆိုတော့အမေရိကန်နိုင်ငံထဲကိုဝင်ရောက်ပြီးတော့သာပညာသင်ကြတာဖြစ်ပါလိမ့်။မော်လရှားနိုင်ငံကြီးကအမေရိကန်နိုင်ငံတွင်းမှာရှိတဲ့နိုင်ငံဖြစ်တာကြောင့်အမေရိကန်နိုင်ငံကိုခွန်ဆောင်ရတာဖြစ်ပါလိမ့်။ဒါပေမဲ့မော်လရှားနိုင်ငံသမရဖြစ်တဲ့ကေဗင်ဟာဒီလိုခွန်ဆောင်ရတာတွေကအမေရိကန်နိုင်ငံလေပတ်ဖို့အတွက်အထောက်အကူပြုတယ်လို့ယူဆတာကြောင့်အခါချင်းဝေပေးချီလာဆိုပြီးတော့ခက်ချီချီနဲ့ပြောပြသွားသေးတာဖြစ်ပါလိမ့်။ဒါကြောင့်ဒီနိုင်ငံကြီးကယူကြောင်ကြောင်နိုင်တယ်လို့ဆိုရမှာဖြစ်ပြီးတော့သမနာကိုယ်တိုင်ကလည်း92ကြောင်တယ်လို့ထင်မှတ်ရတော့မှာပါ။ဒါပေမဲ့ကေဗင်ကအတုစရာချက်ချက်တော့ရှိနေပါလိမ့်။အဲ့ဒါကတော့ကေဗင်ဘော့ကသူဖြစ်ချင်တဲ့စိတ်ကူးအိမ်မက်တွေကိုသူဖြစ်ချင်တဲ့စိတ်ကူးတွေနဲ့တထပ်ထဲကြအောင်မလျှော်သောစွဲနဲ့ဖန်တီးခဲ့တာကတော့လေးစားစရာပဲဖြစ်ပါလိမ့်ခင်ဗျာ။နောက်လာမယ့်စီဇန်တွေမှာလည်းခုလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာများကိုထပ်မံတိဆက်ပေးသွားမှာဖြစ်တာကြောင့်ကျွန်တော်ရဲ့ page လေးကို like follow လုပ်သွားပြီးတော့ YouTube မှာကြည့်နေဆိုရင်လည်း channel လေးကို like and subscribe လုပ်သွားပေးဖို့တောင်းဆိုပါရစေခင်ဗျာ။စုံလေးကြည့်ပေးကြအတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်။